ကျွန်တော်တို့ရဲ့ကဘာကြီးဟာအန်အောစီကကောင်းတဲ့နေရာတစ်ခုဖြစ်တယ်လို့ကြောက်မှတ်ဖွယ်ရကောင်းတဲ့နေရာတွေနဲ့လည်းပြည့်နှံ့နေပါတယ်။ဒီထဲမှာတော့လှိုင်ကူတွေကလည်းတစ်ခုအပါအဝင်ဖြစ်ပြီးအမေရိကန်နိုင်ငံတစ်ခုထဲမှာတွေလှိုင်ကူပေါင်း 4,500 ကျော်ရှိနေပြီးကဘာတဝမ်းမှာလည်းထောင်ပေါင်းချီရှိနေကြပါတယ်။ဒါပေမဲ့လည်းတင်းတို့အနေနဲ့အထဲကိုမဝေးမကြည်မချင်းဒီလိုလှိုင်ကူတွေထဲမှာဘယ်လောက်ထိကြောက်စရာကောင်းတဲ့အရာတွေပုံအောင်နေမလဲဆိုတာသိနိုင်မှာမဟုတ်ပါဘူး။အဲ့ဒီထဲမှာတော့အခုလိုမျိုးစောင်းခိုနေတဲ့ဝဝုံတွေကနေတဘာဝလုံးပရလောကနဲ့ဆက်ဆက်တဲ့အရာတွေအထိပါဝင်နေတတ်ပါတယ်။မင်္ဂလာပါပြည်သူနာထိုင်မှန်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့တင်းတို့ကိုကဘာတလွားကလှိုင်ကူတွေထဲမှာတွေ့ခဲ့ရတဲ့ကြောက်မဖွဲ့ရအကောင်းဆုံးအရာတချို့ကိုစူးစီးတင်ဆက်ပေးတော့မှာပါ။ကဲဒီတော့အမောင်လူတွေထဲမှာကြောက်မဖွဲ့ရတွေကိုကြည့်ရှုဖို့အစဉ်နဲ့ဖြစ်ပြီးဆိုရင်တော့အခုပဲအစီအစဉ်လေးကိုစလိုက်ရအောင်ပါ။တောင်တန်းကအဖွားဦးကျွန်တော်အနေနဲ့ဟောရာရုပ်ရှင်ဇာတ်ကားတွေကနေသင်ယူမိတာတခုတော့ရှိပါသေး။အဲ့ဒါကတော့ဝေးလံခေါင်ဖျားတဲ့နေရာတွေကိုတော်တွင်ခီးမသွားဘူးနဲ့အဲ့ဒါတွေရဲ့နောက်ဆက်တွဲဟာဘယ်တော့မှမကောင်းမွန်တဘူးဆိုတာပါ။ Worker Hika ဆိုတဲ့ Reddit user တဦးနဲ့သူ့ရဲ့တငယ်ချင်းကတော့ New York ပြည်နယ်က Kelsky တောင်တန်းတွေနဲ့တော်တွင်ခီးထွက်ခဲ့ကြပြီးချောင်ကျတဲ့နေရာတခုကလှိုင်ကောင်းတစ်ခုကိုအမှတ်မတင်တွေ့ခဲ့ရပါသေး။အဲ့ဒီနောက်မှာတော့သူတို့လည်းလှိုင်ကူတွေကိုဝင်ရောက်စူးစမ်းကြည့်ဖို့ဆုံးဖြတ်ခဲ့ပြီးမကြခင်မှာပဲချောက်ချားစရာအရာတခုကြုံတွေ့ရပါတယ်။အဲ့ဒါကတော့လှိုင်ကူတွေကအခန်းငယ်တစ်ခုထဲမှာနေရာချထားတဲ့တသားနဲ့ပြုလုပ်ထားတဲ့ထူးထူးဆန်းဆန်းအယုတ်တစ်ခုပဲဖြစ်ပြီးအဲ့ဒီလူပုံစံအယုတ်ရဲ့မျက်လုံးနေရာကိုလည်းတန်တွေနဲ့ရိုက်ထားသလိုလယ်ဘေးမှာလည်းကြိုးဝင်တစ်ခုဆွတ်ထားပါသေးတယ်။ဒါကြောင့်မလို့ဝီကလည်းရုတ်တရက်ပဲစိတ်မသက်သာသလိုခံစားလိုက်ရပြီးအဲ့ဒီအယုတ်ကိုမကန့်ကြည့်တော့ပဲပြန်ထွက်သွားဖို့တွေးလိုက်တာပေါ့။ဒါပေမဲ့လည်းတငယ်ချင်းဖြစ်သူကဒီအယုတ်ကိုကောက်ယူပြီးအမှတ်တရပစ္စည်းအနေနဲ့လွှဲထည့်ထည့်လာခဲ့ပါတယ်။ဒီလိုနဲ့သူတို့နှစ်ယောက်လည်းခီးကအိမ်ပြန်ရောက်ခဲ့ပြီးနှစ်ရက်အကြာမှာတော့သူ့စီကိုဖုန်းတစ်ခုဝင်လာခဲ့ပါတယ်။အဲ့ဒါကတော့သူ့ရဲ့တငယ်ချင်းပဲဖြစ်ပြီးသူဟာကြောက်လန့်နေကြတယ်။အဲ့ဒီအယုတ်ဟာအိမ်ရဲ့နေရာအနှံမှာသူ့လိုလိုရွေရှားနေတဲ့ကြောင်းထူဆန်းတဲ့စူညံတန်တွေကိုလည်းအမြဲတမ်းကြာရပြီးညတိုင်းလန်နိုးတဲ့အကြောင်းပြောပြလာခဲ့ပါတယ်။အဲ့ဒီအပြင်တအိမ်လုံးကလည်းရေပုတ်စော်ရီနန်းနေပြီးအဆိုးဝါးဆုံးကတော့သူဟာမင်းညာကသူ့ရဲ့ခွေးဟောင်းတန်းကြောင့်လန်နိုးလာတဲ့ကြောင်းအခန်းပြင်ထွက်ကြည့်တဲ့အခါမှာတော့တအိမ်လုံးရှင်းဝတ်တွေပေးကြံနေတဲ့ခြေရာတွေကိုတွေ့ရပြီးလူယုတ်ကလည်းအေဂန်တွေကိုသူ့အလိုလိုပြန်ရောက်တဲ့အကြောင်းဆိုလာခဲ့ပါတယ်။ဒါနဲ့ပဲသူလည်းကြောက်ကြောက်လန့်လန့်နဲ့အယုတ်ကိုအနီးကပ်သွားရောက်ကြည့်ရှုလိုက်ပြီးအယုတ်နဲ့အတော်လေးနီးကပ်သွားတဲ့အခါမှာတော့ကျဲလောင်လုံးနဲ့အသက်ရှူတဲ့တွေကြားလာခဲ့ရပြီးသူလည်းကြောက်ရွံ့လွန်တာကြောင့်အဲ့ဒီနေရာကနေထွက်ပြေးလာခဲ့တယ်လို့ဆိုပါရယ်။ဒီလိုနဲ့အဲ့ဒီညမှာတော့ဝဲကလည်းသူ့ရဲ့အိမ်ကညအိပ်ဖို့ခွင့်ပြုလိုက်ပြီးဒီအကြောင်းတွေကို Reddit ပေါ်မှာရေးသားလိုက်အကြမ်းဉာဏ်တောင်းခဲ့ပါရယ်။အဲ့လိုနဲ့ပဲနောက်ဆုံးမှာတော့တဘာဝလုံးကိစ္စတွေကိုကြွန့်ကျင်သူတို့အုပ်ဖြစ်တဲ့ Greeks New Key ဆိုတဲ့အမျိုးသားဟာဒီအယုတ်ကိုထိမ့်သိမ့်ပေးထားမယ်လို့ဆိုပါရယ်။အဲ့ဒီနောက်မှာတော့သူတို့တငယ်ချင်းနှစ်ယောက်ဟာလည်းအဲ့ဒီအယုတ်ကိုဒီအမျိုးသားစီပေးပို့လိုက်ပြီးဒီလိုနဲ့အခြေအနေတွေငြိမ့်သက်သွားခဲ့တာပေါ့အဲ့လိုနဲ့6လခန့်အကြာမှာတော့ဒီဖြစ်ရတဲ့နောက်ဆက်တွဲတွေကို Reddit ပေါ်မှာပြန်လဲတွေးခဲ့ရပြီးဒီတစ်ခါမှာတော့ Greek C ကပဲဖြစ်ပါတယ်သူရဲ့ရေးသားချက်အရာကတော့သူတို့စတီးမောင်းနဲ့နေထိုင်တဲ့အခန်းထဲမှာ6လမ်းမှုတွေဖြစ်ပွားခဲ့ကြောင်းနေရန်ပေါ်မှာရုပ်ထုတွေလည်းပြုတ်ကျတာတွေဆိုးရွှဲတဲ့ခြေရလက်ရာတွေရေပုံနံ့တွေနဲ့အယုတ်ကသူ့လိုလိုရွေးရှားနေတာတွေကိုကြုံတွေ့ခဲ့ရတယ်လို့ဆိုပါတယ်အလုံးနဲ့ပဲဒီအယုတ်နဲ့ပတ်သက်တဲ့အခြေအနေတွေဟာလည်းတဖြည်းဖြည်းဆိုးရွားလာတာကြောင့်သူတို့လည်းအယုတ်ကိုတိတ္တာတစ်ခုထဲမှာတော့ပိတ်သိမ်းဆီးထားလိုက်ရပြီးအဲ့ဒီနောက်မှာတော့ထူးဆန်းတဲ့ဖြစ်ရပ်တွေလည်းကွဲပြောက်သွားခဲ့လို့ဆိုပါရယ်အခုအချိန်မှာတော့ဒီယုတ်ကို Catskey ကအဖွားအိုးလို့နာမည်ပေးထားပြီးတဘာဝလုံးပစ္စည်းတွေထိမ့်သိမ်းနဲ့ပြလိုက်တခုမှပြသထားလျက်ရှိပါရယ်အနီးကပ်ရင်ဆိုင်ရခြင်းတောအင်းတဘာဝစိတ်ပါဝင်စားသူအမေရိကန်တပ်ပုံဆရာတဦးဖြစ်တဲ့ခေါ်ရီအာနိုဟာတောအင်းတဘာဝဇီဝပေဒါပညာရှင်လာဆန်နဲ့အတူဦးသားပြည်နယ်ခန့်တိုအမျိုးသားဥယင်ကိုဖိတ်ကြားခြင်းခံခဲ့ရပါတယ်။သူတို့ရဲ့တာဝန်ကတော့ရူးရူးရှင်းရှင်းသာဖြစ်ပြီး What ဥယင်ကဝတ်ဝန်တွေကိုလေးလာနိုင်တာကြောင့်ဝတ်ဝန်တွေထဲမှာတတ်ထားတဲ့ခြေအခံကရိယာတွေက Factory တွေကိုလဲလှယ်ဖို့ဖြစ်ပါတယ်။အဲဒီဝဝုန်တွေကလည်းလှိုင်ကူတစ်ခုထဲမှာစောင်းခိုနေတာဖြစ်တာကြောင့်အန်ရဲကြီးကြီးမားမားမရှိနိုင်တော့သလိုခေါရီအနေနဲ့လည်းဒါကိုမှတ်တမ်းတင်ပေးရုံသာဖြစ်ပါတယ်။ဒါပေမဲ့လည်းလက်တွေ့မှာတော့အခြေအနေတွေကဒီလောက်ထိမယိုရှင်ခဲ့ပါဘူး။2019ခုနှစ်ဖေဖော်ဝါရီလရဲ့အေးခဲ့တဲ့နေ့တရက်မှာတော့ခေါရီနဲ့ဝတ်ရဲ့ညီဖြစ်သူ Jeff သူတို့ရဲ့လက်ထောက်ဂျော်ဒန်တို့ဟာနှင်းတော်တွေကဖြတ်တန်းသွားရင် GPS ကညွှန်ပြတဲ့ဝဝုန်တွေတရှိရာတောနယ်ထဲကိုဝင်ရောက်လာခဲ့ပါတယ်။အဲလိုနဲ့နောက်ဆုံးမှာတော့သူတို့လည်းခြောက်ခြားစရာကောင်းတဲ့တဲကြောက်လှိုင်ကူကြီးတစ်ခုကိုရောက်ခဲ့ပြီးသူတို့အနေနဲ့လှိုင်ကူတွေကိုဝင်းသွားရမှာဖြစ်ပါတယ်။သူတို့လည်းအမောင်ထဲမှာသွားလာနေကြတော့ခေါ်ရီလည်းလှိုင်ကူတွေကတဖြည်းဖြည်းချင်းမြောင်းလာမှသတိထားမိလိုက်ပြီးနောက်ဆုံးမှာတော့လူတယောက်သွားဝင်ရတဲ့အကျဲဝန်းလောက်ထိချင်းမြောင်းလာခဲ့ပါတယ်။ဝတ်ဝန်ကြီးရဲ့ဆိုရတဲ့အနံ့တွေကလည်းအဝေးကားတောင်ရှာနေပြီးဝတ်နဲ့ Jeff တို့ကလည်းအချိန်ဆောင်ဆိုင်မနေတော့ပဲရှေ့စင်နောက်စင်နေရာယူရင်ထွက်သွားခဲ့ကြပါတယ်။
အလုံးနဲ့ပဲဝက်ကတော့ရှေ့ကနေဦးဆောင်ပြီးလက်ထဲမှာလည်းမီးစီးအပ်ပါတဲ့ဒုတ်ရှိတစ်ခုကိုကင်ထားခဲ့ပါရီ။ကိုရီကတော့သူတို့လှိုင်ငူတွေကဖြတ်တန်းရင်ပျောက်ကွယ်သွားတဲ့အထိစောင့်ကြည့်နေခဲ့ပြီးမင်းနဲ့အနေငယ်အကြမှာပဲသူတို့နှစ်ယောက်လုံးလည်းအသေးအံပြန်ပြီးပြေးထွက်လာခဲ့ပါရီ။ဘာကြောင့်လဲဆိုတော့သူတို့ဟာပေါင်350လောက်ရှိတဲ့ဒီဘဝဝင်ကြီးကိုမေးစေးပေးခဲ့ပေမယ့်အခုချိန်မှာတော့ဒီတတဝါဟာနိုးကြဆဲဖြစ်နေလို့ပါသူတို့အဖွဲ့လည်းမေးစေးအစွမ်းပြမယ့်အချိန်ဒီလှိုင်ကူထဲမှာဆက်လက်ဆောင်ဆိုင်နေခဲ့ပြီးအဲဒီနောက်မှာတော့လှိုင်ကူထဲပြန်ဝင်ရင်အခြေအနေကိုစူးစမ်းကြည့်ရပြန်ပါတယ်ဒီလိုနဲ့ပဲဒီဒီချိန်မှာတော့ Corey လည်းကင်မရာနဲ့အတူအနောက်ကနေလိုက်သွားခဲ့ပြီးသူတို့လည်းမှောင်မဲချင်းမြောင်းနေတဲ့အဲဒီနေရာကိုခက်ခက်ခဲခဲသွားနေခဲ့ရပြီးအဆုံးသတ်မှာကြုံတွေ့ခဲ့ရတဲ့အရာကိုတော့သူတို့အနေနဲ့မမျှော်လင့်ထားမှသိကြပါတယ်သူတို့အဖွဲ့လေတောင်ကျိုးတစ်ခုကိုရှောက်သွားတဲ့အချိန်မှာပဲလှိုင်ကူရဲ့အဆုံမှာသူတို့ကိုစိုက်ကြည့်နေတဲ့တတော်ဝါတကောင်ရဲ့မျက်လုံးတစ်စုံကိုမြင်တွေ့ခဲ့ရပါတယ်။ကြီးရတာကတော့သူတို့ဟာအချိန်လုံးမဆောင်ဆိုင်မိတာကြောင့်တတော်ဝါကြီးကနိုးကျနေစေဖြစ်ပုံရပြီးခိုရီလည်းကြောက်ကြောက်လန့်လန့်နဲ့ပဲအခုလိုမျိုးတပုံတပုံရိုက်ကူးမိပါတယ်။အဲဒီနောက်မှာတော့သူတို့လည်းနောက်ပြန်ပြေးခဲ့ကြပြီးအဲဒီဝဝန်ကြီးကလည်းသူတို့အနောက်ကိုအလင်းမြန်လိုက်လာခဲ့တာပေါ့။သူတို့လည်းကြောက်လန့်နေကြအော်ဟေးလှိုင်ကူတွေကနေအလင်းမြန်ပြေးထွက်ခဲ့ရပြီးလွယ်အိတ်တွေပါလှိုင်ကူတွေမှာပိတ်ဆို့ခဲ့ရပါတယ်။ဒါပေမဲ့သူတို့ရဲ့ကြောဘူးအိတ်တွေကလည်းဝဝုံကိုမတားဆီးနိုင်ခဲ့ကြသလိုအသီးစိတ်တဝက်လောက်သာရှိသေးတော့ပြီးမင်းမျောစပြုတဲ့ဝဝုံဟာအတော်လေးကြောက်စရာကောင်းတာကိုသင်တို့မြင်တွေ့ကြမှာပါဒီလိုနဲ့သူတို့အဖွဲ့လည်းလှိုင်ကူအပြင်ဘက်ကိုထွက်ပြေးလာခဲ့ကြပြီးအနှဲငယ်ဆက်သွားရင်းနဲ့ကြောက်ကမ်းမှသာရှိတော့တာတွေ့ခဲ့ရပါတယ်အဲဒီနောက်မှာတော့သူတို့လည်းလှိုင်ကူတွေကတရင်တရိုင်နဲ့ထွက်လာတဲ့ဝဝုံဘော်ကိုခုန်တက်ကြရင်ဝက်လည်းအချိန်ကပဲနောက်ထပ်မေးစေးတလုံးထိုးသွင်းလိုက်ရပါတယ်ဒီတော့မှတတော်ဝါကြီးဟာလည်းမင်းမျောသွားပြီးတဲ့နောက်မှာတော့သူတို့အားလုံးလည်းတောင်ကပန်းတစ်လျှောက်ရှော့ကြကုန်ကြပြီးကန်ကောင်းစွာနဲ့ပဲနှင်းတွေနဲ့ရှော့ကြနေတဲ့ဒီဝဝုံခန္ဓာကိုယ်ကလည်းထင်းရှုပင်တပင်နဲ့တိုက်မိရင်ရတန့်သွားခဲ့ရပါတယ်။ဒီလိုနဲ့ပဲဝတ်နဲ့အဖွဲသားတွေဟာလည်းဝဝုံကိုခြေရခံစက်ကို factory အောင်မြင်စွာလဲလှယ်နိုင်ခဲ့ပြီးဝဝုံပြန်မနိုးလာခင်မှာပဲကျိုးနဲ့ဆွေရင်လှိုင်ကူတွေကိုပြန်ပို့ပေးခဲ့ရပါတယ်။ပြောမယ်ဆိုရင်တော့ဒါဟာမယုံနိုင်အောင်ခက်ခဲတဲ့အလုပ်တစ်ခုပါ။ဒီတော့တင်တို့လည်းဇီဝပေတာပညာရှင်တဦးကစွန်စားကအနေငယ်လို့ဖို့ဖုန်းဆက်အကူအညီတောင်းလာပြီးဆိုရင်တော့ဒီအဖြစ်ပြက်ကိုအမှတ်ရတင်ပါရီအမောင်လေးကအရာ2022ခုနှစ်တုန်းက SG Nielsen ဆိုတဲ့ Reddit user တယောက်ဟာ Estonia နိုင်ငံကတောအုပ်တစ်ခုထဲမှာစူးစမ်းသွားလာတော့လှိုင်ကူတစ်ခုကိုအမှတ်မထင်တွေ့ခဲ့ရပါတယ်ဒါနဲ့ပဲသူလဲစူးစမ်းလို့ဒါကြောင့်လှိုင်ကူလဲဝင်သွားခဲ့လိုက်ပြီးအဲဒီနောက်မှာတော့လှိုင်ကူရဲ့အတွင်းပိုင်းတနေရာမှာအံ့ဩစရာမြင်ငွေတစ်ခုတွေ့ခဲ့ရပါတယ်။အဲ့ဒါတွေကတော့အမျိုးမျိုးသောအိမ်သုံးပစ္စည်းတွေနဲ့အလံတွေဖြစ်ကြပြီးအဲ့ဒီအနားမှာလဲရစ်ပလင်လိုမျိုးဇပွဲတစ်ခုကိုမြင်တွေ့ရပါတယ်။သူလဲလှိုင်ကူတွေကအလေးမြန်ပြန်ထွက်လာပြီးအဲ့ဒီနောက်မှာတော့သူရိုက်ကူခဲ့တဲ့လှိုင်ကူတွေကပုံတွေကိုအွန်လိုင်းပေါ်မှာမျှဝေလိုက်ပါတယ်။အဲ့ဒီနောက်မှာတော့ကြီးရှုသူတွေကလည်းအနယောက်မှော်ပညာတွေကနေလှိုင်ကူတဲ့နေထိုင်သူတို့ကကြံရိတ်ခဲ့တဲ့အတုံးဆောင်တွေဖြစ်နိုင်တယ်ဆိုတဲ့အထီးတွေအမျိုးမျိုးမှတ်ချက်ပေးခဲ့ကြပါရယ်။ဘာဖြစ်ဖြစ်ပါဒါကိုကြည့်ရတာကတော့ကောင်းမွန်တဲ့အရာတစ်ခုဖြစ်ပုံမရပါဘူး။ဒါပေမဲ့လည်း comment တွေကတူကတော့အဲ့ဒီအလံတွေဟာဗုဒ္ဓကိုဝတ်ပြုဆူတောင်းတဲ့အလံတွေဖြစ်ကြောင်းရေးသားထားပြီးအမှန်တကယ်လည်းအရှိတောင်အာရှကဗုဒ္ဓဘာသာဖျားကြောင်းတွေတောင်းနေတဲ့လှိုင်ကူတွေဟာဒီလိုမျိုးအလံနဲ့ပလင်တွေများစွာကိုတွေ့ရတတ်လိမ့်ရှိပါရယ်။ဒါကြောင့်ပဲဒါဟာတီးတန့်တရားချင်းကြံနေတဲ့ဖုံတော်ကြီးတစ်ပါးကဒီနေရာကိုအသုံးပြုသွားတယ်လို့လည်းပြောဆိုတာတွေရှိပါတယ်။ဒါပေမဲ့လည်းပြဿနာတစ်ခုကဒီလှိုင်ကူဟာအရှိတောင်အာရှမှာမဟုတ်ပါဘူး။ဒါဟာဥရောပမှာတွေ့ခဲ့ရတာဖြစ်ပြီးအဲ့ဒီနေရာဟာဗုဒ္ဓဘာသာဝင်အတော်လေးနည်းပါးတဲ့နေရာတစ်ခုပါ။အဲ့ဒီအလံတွေဟာကောင်းမွန်တဲ့ယူရကျန်နဲ့ချိတ်ဆွဲထားတာဖြစ်ပေမဲ့လည်းနစ်ဆန်ကတော့အဲ့ဒီအချိန်မှာအတော်လေးကြောက်လန့်မိတယ်လို့ဆိုပါရယ်။ကဲဒီတော့တင်းတို့ရောဒါကိုဘယ်လိုမျိုးထင်မြင်မိကြပါသလဲ။ဒါဟာဗုဒ္ဓဘာသာဖုံတော်ကြီးတစ်ပါးနဲ့ပတ်သက်ခဲ့တာလား။ဒါဟာမဟုတ်ဆိုးဝါးကြောက်မက်ဖွယ်ရာတစ်ခုခုနဲ့ပတ်သက်နေတာလား။ဟုတ်ကဲ့ပါကျွန်တော်ခုတင်ဆက်ပေးခဲ့တာတွေကတော့ကမ္ဘာတစ်လွှာကလှိုင်ကူတွေထဲမှာတွေ့ခဲ့ရတဲ့ထိတ်လန့်ကြောင်းပေါ်ရာဖြစ်ရတဲ့ချို့ကိုစူးစီးတင်ဆက်ပေးခဲ့တာပါအခုတင်ဆက်ပေးသွားတဲ့ဖြစ်ရတွေထဲမှာဘယ်တစ်ခုကပရိသတ်တို့အတွက်ခြောက်ခြားစရာအကောင်းဆုံးဖြစ်စေခဲ့တယ်လဲခေါမမှာပါဝင်ဆွေးနွေးပြီးသွားလိုက်ပါအဆုံးထိလိုက်ပါကြည့်ရှုအားပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ